မြစ်မုံမေမေစာပေမှထုတ်ဝေပြီးပကြီမျိုးမှန်ရေးဆွဲသောအဖကိုတက်ရန်ကြံရွယ်သူဒီလိုနဲ့တနေ့မှာတော့အစာတသက်မင်းသားဟာပေါင်မတမြောင်ကိုခြီးပြီးရှင်မင်းကြီးရဲ့နန်းဆောင်ထဲလှစ်ခနဲဝင်လာတော့တယ်ဒါကိုပေမိသားရမင်းကြီးရဲ့တက်တော်ဆောင်တွေကတွေ့သွားရဟေးရမလောက်နဲ့လူစိမ့်ထင်ပြီးဝိုင်းဝန်းဖန်းစီကြရာဟာမင်းမင်းသားပါလားအိုးအသင်မင်းသားရဲ့ပေါင်ပါလဲတမြောင်ကိုဖွဲ့ချီလို့ပါလားတက်တော်ဆောင်တာဝန်ကျသူတွေကလွဲရင်ဘယင်ကြီးရဲ့နန်းဆောင်တဲ့ဘယ်သူမှလက်နဲ့ကင်ဆောင်ပြီးဝင်ခဲ့မရှိပါဘူးအသင်မင်းသားအိမ်ရှိဥပဇာမင်းသားပင်ဖြစ်ပေမဲ့နန်းတွင်ဥတွေကိုချိုးဖောက်လို့မရပါဘူးမင်းသားဒါကြောင့်အရှင်မင်းကြီးစီပို့အပ်ရပါလိမ့်မယ်ဒီလိုနဲ့တက်တော်ဆောင်အမတ်ဟာအစာတသက်မင်းသားကိုဖမ်းဆီးကဘယင်ကြီးရဲ့ရှေ့တော်မောက်စီခေါ်သွားပြီးဘေမိသားရမင်းကြီးရဲ့ရှေ့တော်မောက်ရောက်တဲ့အခါမှာတော့တက်ဒီကန်ဓမြောင်ကိုပါဆက်တာကအကျိုးအကြောင်းလျှောက်တင်တော့တယ်အရှင်မင်းကြီးရဲ့အဆောင်တော်ရင်းလက်နဲ့နဲ့အတူရှို့ဝဲဝင်ရောက်လာပါလေအရှင်မင်းကြီးစစ်စေးစီရင်တော်မူပါဘေမိသားရမင်းကြီးလည်းတားတော်ဖြစ်တဲ့အဇာတသက်မင်းသားကိုစစ်စေးမေးမြန်းရတော့တယ်တားတော်လက်နဲ့နဲ့အတူဖခင်မတော်ရဲ့အဆောင်နဲ့ဘာကြောင့်ရှို့ဝဲဝင်ရောက်ရတာလဲဖာဖာခမီးတော်ကိုလှုပ်ကြံမှုရည်ရွယ်ပြီးဝင်လာရခြင်းပါ။အိုးဖာခမီးတော်ကိုဘာဖြစ်လို့တတ်ချင်ရတာလဲတားတော်။တားတော်ဘယင်ဖြစ်ချင်လို့ပါ။အိုးတားတော်ရေဘယင်ဖြစ်ချင်တာပဲ။ဖာခမီးတော်ကိုလှုပ်ကြံမှုမလိုပါဘူးကွယ်။တားတော်အတွက်ဆိုဖာခမီးတော်ရဲ့အသက်ကိုတော့ပေးဖို့ဝင်မလေးပါဘူးကွယ်။ထီနံစည်းစိမ်ကိုဖာခမဲတော်စွန့်ပေးပါမယ်။ဒီလိုနဲ့ဗေမိသားရမင်းကြီးဟာတားတော်အဇာတသက်မင်းသားကိုထီးနှံအရိုက်အရာလွှဲအပ်လိုက်တော့တယ်အဇာတသက်ဘယင်ဟာထီးနှံအရိုက်အရာရတာနဲ့သူ့ရဲ့ဆရာရှင်ဒေဝရက်စီဝမ်းပန်းတသာအကြောင်းသွားကြတော့တယ်ရှင်ဒေဝရက်ပြီးတော့ဘယင်ဖြစ်ပြီးဖာခမီးတော်ကိုလှုပ်ကြံဖို့မလိုပဲဘယင်ဖြစ်ပြီးရှင်ဒေဝရက်ဟာအကျိုးအကြောင်းသိရတဲ့အခါဝမ်းမသာနိုင်ပဲပြစ်တင်စကားဆိုတော့တယ်တင်မင်းသားမြေခွေးကိုအတွင်းမှာထားပြီးစီကြက်တဲ့ယောက်ျားဟာမြေခွေးကိုက်လို့တေးရတယ်လို့တင့်ခမဲတော်ရဲ့ယာဇပရိရဲ့ကြောင့်တင်အကျိုးနဲ့ရလိမ့်မယ်တင့်ကိုတင်တကယ်အောင်မြင်ပြီမထင်နဲ့ဟင်းအရှင်ဒေဝရက်ဆိုလိုတာကအိမ်တင့်ကိုအချိုတက်ပြီးနောက်နှစ်ရက်သုံးရက်အကြာမှာတင့်စီရထီနန်းကိုတင့်ဖာခမီးတော်ကပြန်ယူလိမ့်မယ်ခုပုံစံတင့်အတွက်စိတ်မချရဘူးဟင်းဒါဆိုတပိတော့ဘလို့လုပ်ရမလဲဖေရ။နောက်ကြောင်းအေးအောင်တင့်ရဲ့ခမီးတော်ကိုအပြက်ရှင်းရမယ်။သူ့ကိုထောင်သွင်းအကျဉ်းချပြီးအစာအာဟာရဖြတ်ထားလိုက်။သူ့ဘာသူတေသွားလိမ့်မယ်။ဒါဆိုရာဇသူလည်းမြင်မကြတော့ဘူးပေါ့မကောင်းဘူးလား။ဟာဟာဟာ။ချစ်ချူအားပေးကြတော့ပရိသတ်ပေါ့စိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းပြည့်စုံပါစေလို့မြတ်မုံမုံနေစာပေမှာပြတာပို့တာအပ်ပါ